တခါလေတငယ်ချင်းတွေနဲ့သွားလာပြီးခါလေထီးကြံဆန်လို့ငါအရေးတော့ငါရဲ့အနာမှာမရှိအသက်ရွယ်ကြီးလာနဲ့မြဘွားကလိုက်ခါလာသည်လူတစ်တွေနဲ့တွေ့သလိုနားကပျောက်သွားတာကြီးလည်းများလာပြီလူဆိုတာတေးပြီးသွားရင်ဘာဖြစ်မယ်ဆိုတော့ပုံရှိရဲ့ဘွားနောင်ဘွားဆိုတာကိုတွေ့လက်ရှိဘွားကိုရနေကြည့်ရဲ့လားငါတည်သွားတဲ့ခါမှာမြုပ်ပေးပါမြေကြီးထဲမှာဘွားမှာကြောက်ဆက်ဆိုတာမရှိတော့တာငါအဖေတေးပြီးကလေးကတနေရာနဲ့တနေရာဝေးလွန်းမသွားဘူးကိုယ့်ဟာကိုယ်တော်ပြင်းလို့တော့တပိန်အောင်ကြအောင်မဝါဘူးဒါပေမဲ့လည်းအချိန်တန်တော့အမင်းစားကိုပတ်စံရှာမိပါရဲ့ရေအောင်မှာကြကြရှိတဲ့နာကိုလက်ခံလားသားပြီးရမွေးရအောင်မယ်ကိုယ့်ဘက်ကပြည့်အောင်လုပ်ပြီးတော့မပြည့်တဲ့လူတွေကိုလည်းဖြည့်ရအောင်မယ်အခုတည်းကအနာဂတ်ကဝေဝါတော့မယ်ဆိုပေမဲ့လည်းလူဖြစ်တဲ့ခဏမှာပျော်ပျော်ရင်းနေတော့မယ်လူဖြစ်တဲ့ခဏဝေဝါကြီးရဲ့တောင်းနေစီကံများကြရဲ့ယူတော့မယ်နောက်လေချီရောပါကြံခဲ့တဲ့ယူမုံများနဲ့ဝေဝါသွားမယ်နေချောက်စေလာနေရမေဝါဝေပြီးကသမျှအစုံမှကြွေရရမလားလူဝါဆုံးပဲဖို့ခက်လာတန်ရောစဉ်ကြိုးများရဲ့ချီနှောင်ထားလူဖြစ်တဲ့ခဏဒီပါကြီးရဲ့တောင်းနေစီကံများကြရဲ့ယူတော့မယ်နောက်လေကြည်ရောပါချင်ခဲ့တဲ့ယူမုံများနဲ့ဝေဝါသွားမယ်